မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ဒီမနက်မှာကျွန်တော်နှစ်ခွန်1 chain ကိုခွန်ကိုညှိတွားတယ်ပေါ့နော်ကျွန်တော်ဒီကီးမှာကျွန်တော်ခွန်နှစ်တုံညနဲ့ကျွန်တော်ဒီခွန်ကိုညှိတွားခဲ့တယ်ပေါ့နော်ကျွန်တော်ဒီ6ခွန်ဆိုတော့ကျွန်တော်တို့ဒီကီးနဲ့1 chain ကတွဲမကြဘူးပေါ့နော်ကျွန်တော်ဒီ plate ကတော့လွဲပြplate ကကျွန်တော်တို့ဒီနှစ်ခွန် plate ကင်တာကျွန်တော်ဒီတုံး plate ပြန်လာတယ်ဆိုတော့ကျွန်တော်တို့မရခဲ့ဘူးပေါ့နော်ကျွန်တော်ဒီကြားထဲကနေပေါက်လာတာဗျာကျွန်တော်ဒီခွန်အပူးလေးပါတယ်ပြီးကြရင်ခွန်9နှစ် plate လေးပါတယ်ပေါ့နော်ကျွန်တော်ဒီကြားထဲကနေ6ခွန်ဆိုတော့ကျွန်တော်တို့အော်ကွက်တွေမရခဲ့ဘူးဗျာကျွန်တော်တို့ဒီညနေမှာဆိုရင်ကျွန်တော်ဒီ1 chain ကကျွန်တော်ဒီ4 core 1 chain ပေါ့နော်4 core 1 chain ကိုကျွန်တော်တို့တွေ့ထားတယ်ကျွန်တော်ဒီ4ကို main ပတ်ပါကိုကကျတော့အရင်ပတ်ပေါ့နော်အဲ့ဒီပတ်တီးမပတ်နိုင်တဲ့သူများကျတော့ကျွန်တော်ဒီကြီးနဲ့တွဲကပ်ပေးမယ်ပေါ့နော်ဒီကြီးမှာဆိုရင်ကျွန်တော်ဒီ168ကြီးပေါ့နော်ကျွန်တော်ဒီကြီးမှာဆိုရင်168ကြီးကျွန်တော်တွေ့ထားတယ်ပေါ့နော်ဒီ4 core နဲ့ကပ်မယ်ဆိုရင်4 1ကို main all ပေါ့နော်ဒါကြတော့တကွက်ကောင်း site ပေါ့နော်ကျွန်တော်ဒီ site အတိုင်းပေါ့နော်ကျွန်တော် site အတိုင်းမှာဆိုရင်4ပိုင်1ပိုင်နဲ့ကျွန်တော်ဒီ4 1တကွက်ကောင်းကိုပဲပေါ့နော်โอเคပါ2 all အနေနဲ့ကျွန်တော်ဒီ4 6နဲ့4 8ပေါ့ဗျာကျွန်တော်ဒီ2 all ပေါ့နော်ဒါကြတော့4ကိုကျွန်တော်ပို့ကြိုက်တဲ့အတွက်ပေါ့နော်4ကိုတင်မယ်အဲ့ဒီ6တွေကကြတော့အရင်ပေါ့နော်6ကကြတော့6 1 6 6 6 8ပေါ့နော်အရင်ဗျာဘာဖြစ်လို့ကျွန်တော်4ကြိုက်တယ်ဆိုရင်ကျွန်တော်ဒီ3ရက်စာမွေးပတ်တီးက4ရှိနေတဲ့အတွက်ပေါ့နော်ကျွန်တော်ဒီမွေးတွန်းကွက်ရောအဲ့ဒီမွေးအခွေရောကျွန်တော်4တွေရှာထားပေးတယ်ပေါ့နော်အဲ့ဒါဒီကြောင့်ပေါ့နော်ကျွန်တော်4ကိုပို့ကြိုက်တယ်စိုက်အတိုင်းလဲကျွန်တော်ဒီ4ပိုင်ပေါ့နော်စိုက်ကလည်း4ပိုင်ဆိုတော့ကျွန်တော်ပို့ကြိုက်တော့တာပေါ့နော်အဲ့ဒီ4อ่ะအဲ့ဒီည blade မှာကျတော့ကျွန်တော်ဒီ6 blade ပေါ့နော်4 6 blade ပေါ့နော်အဲ့ဒါတော့ blade နဲ့တွဲကတ်တာကျတော့အဲ့ဒီခုနကီးနဲ့တွားမဆိုင်တော့ပေါ့နော်ကျွန်တော်ဒီကနနေရတော့ထပ်တိုးတာပေါ့ဗျာကျွန်တော်ဒီ blade နဲ့ကတ်မယ်ဆိုရင်အဲ့ဒီ40နဲ့45ပေါ့နော်4 blade ဆိုတော့အဲ့ဒီ40နဲ့45ကို main တင်ပါအဲ့ဒီ90နဲ့95ကျတော့အရင်ပေါ့နော်အရင်ဗျာဒါကြတော့မိတ်ဆွေတို့ကိုကြိုက်တဲ့ဟာကိုရွေးထိုးပေါ့နော်ကျွန်တော်ဒီ blade နဲ့ကတ်တာကြိုက်လားကီးနဲ့ကတ်တာကြိုက်လားပေါ့နော်ဟာကီးနဲ့ကတ်တာကြိုက်အများကြီးမထိုးနိုင်တော့အဲ့ဒီလေးတစ်ကွက်ကောင်းကိုပဲထိုးပေါ့နော်ဒီညနေမှာโอเคပါကျွန်တော်ဒီမွေးကွက်တွေမကြည့်ရတဲ့တူများပေါ့နော်မိတ်ဆွေများရှိနေကျွန်တော်တင်ထားတဲ့ဗီဒီယိုလေးကိုတွားကြည့်လို့ရပါတယ်ကျွန်တော်တို့ဒီအရင်ဟိုမကြော်မွေးကွက်ကျတော့နှစ်တစ်နဲ့ကျွန်တော်တို့ဒီမနေ့ကထွက်တော့ခဲ့ပြီပေါ့နော်ကျွန်တော်အဲအကြောင်းကိုကျွန်တော်အတစ်လေးပြင်ရှာပေးတယ်ပေါ့နော်မွေးချင်တဲ့တူများယူမွေးလို့ရပါတယ်မွေးချင်မဲ့နဲ့ကျွန်တော်တို့နားချင်တယ်ဆိုရင်လည်းနားထားပေါ့နော်မွေးကွက်တမားတွေပေါ့နော်ဒါကြတော့ကိုအကြိုက်နဲ့ကိုများကျွန်တော်ကတော့ထိုက်ရှာပေးတာတော့လေးနဲ့ပေါ့နော်အဲဗီဒီယိုမှာတော့ကြည့်လို့ရပါတယ်ကျွန်တော်ဒီမနေ့မှာပဲတင်ထားတာပေါ့နော်